ဒီလိုမြေပုံလမ်းညွန်လေးနဲ့ပုံကိုဘယ်လိုမျိုးဖန်တီးသလဲလေ့လာကြည့်အောင်ပါခွင့်လိုက်ရပါမယ်အဲ့ဒီမှာကျွန်တော် MAB map ဆိုပြီးတော့ရိုက်နေလိုက်ပါရိုက်နေပြီးတော့ enter ခေါက်လိုက်ပါဆိုရင်ဒီကျွန်တော် Google map လို့ click လုပ်ပြီးဖွင့်လိုက်ပါဆိုရင်ဒီနေပြည်တော်ကနေပြီးတော့ကျွန်တော်ကတရုတ်ပြည်ကူမင်းအဲ့ဒီကနေပြီးတော့နန်းနေနန်းနေပြည်ကနေဟောင်ကောင်ကျွန်တော်တို့အဲ့လိုဖြည်းစင်လိုချင်တဲ့အတွက်ကျွန်တော်တို့ဒီအချမ်းလေးကိုကျွန်တော်တို့က print ယူလိုက်ပါခင်ဗျာအဲ့တော့ကျွန်တော် print ယူဖို့အတွက်ကိုဆိုရင် computer မှာ print scan ဒါမှမဟုတ်လေကျွန်တော်တို့ snapshot နဲ့ဖြစ်ပြီးဒီပုံလေးကိုယူလိုက်ပါခင်ဗျာဒီ screen ပေါ်အဲယူပြီးရင်ကျွန်တော်ဒီဟာကိုတစ်ချက်တင်ထားလိုက်ကျွန်တော်တို့ခုန MS Paint Microsoft Paint မှာ save ထားတဲ့ပုံလေးကို map ပုံလေးကိုဖွင့်လိုက်ပါအဲဖွင့်ပြီးရင်ကျွန်တော်တို့ကဒီမှာခီးစဉ်ပြလမ်းကြောင်းကနေပြီးတော့နေပြည်တော်ကနေပြီးတော့ကျွန်တော်ကကူမင်းတရုတ်နိုင်ငံကူမင်းမြို့အဲရနေပြီးတော့ကျွန်တော်တို့ကနန်းနဲပြီးဟောင်ကောင်ဆိုပြီးတော့ခီးလမ်းကြောင်းလေးဆွဲမှာ map ဆွဲမှာဖြစ်ပါတယ်ဆိုတော့အဲ့ဒီ map ဆွဲဖို့အတွက်ကိုကျွန်တော်တို့အပေါ်မှာဆက်ဝိုင်းပုံလေးကိုရွေးလိုက်ပါပြီးရင်ကာလာကိုလည်းကျွန်တော်အနီအောင်လေးရွေးလိုက်ပါဟုတ်လားနှစ်ခုလုံးအနီအောင်ရွေးလိုက်မယ်ပြီးရင်အဲ့ဒီမှာ solid ပေါ့နော်ကျွန်တော် solid ဆိုပြီးရွေးလိုက်မယ်ပြီးရင်ကျွန်တော်နေပြည်တော်ကနေပြီးတော့ကျွန်တော်ခုန point လေးကိုကျွန်တော်ဆွဲလိုက်မယ်နော်ဒီနေ့ circle point လေးပြီးလို့ရှိရင်ကျွန်တော်ဟုတ်လား line လေးကိုယူလိုက်မယ်ဒီကျွန်တော်ဆွဲပါမယ်နေပြည်တော်ကနေပြည်တော်ကျွန်တော်တို့ကူမင်းကိုပထမခရီးလမ်းကြောင်းဆွဲလိုက်ပါပြီ။ဟောပြီးရင်တခါနိုင်မယ်ကျွန်တော်ပြန်ရွေးမယ်ရွေးပြီးတော့ကူမင်းကနေပြည်တော်နန်းင်းကိုဆွဲလိုက်ပါမယ်။ဟောနန်းင်းရောက်ပါပြန်ပြီ။နန်းင်းကနေပြည်တော်ဟောင်ကောင်ကိုဆွဲလိုက်ပါမယ်။ဒါခရီးဆုံးပေါ့လေနော်အဲလိုမျိုးလေရပါပြီဆိုရင်ဒီဟာလေးကိုလည်းကျွန်တော် map with line ဆိုပြီးတော့ရင်ကျွန်တော် ms paint မှာပဲတခါထပ်ပြီးတော့ save လုပ်လိုက်ပါမယ်ခင်ဗျာ Filmora ဆိုတဲ့ editing software ကျွန်တော်ဖွင့်လိုက်ပါမယ်ဖွင့်လိုက်ပြီးရင်ဒီ input ထဲမှာကျွန်တော်တို့က input media file လို့နှိပ်မယ်ပြီးလို့ရှိရင်ကျွန်တော်တို့ save ထားတဲ့ပုံခုန map နဲ့ map with line ဆိုတဲ့ဟာလေးကိုကျွန်တော်တို့ထောင်းရပါမယ်ဒီမှာ map ဆိုတဲ့ဟာရဲ့နောက်တစ်ခါ input map with line ဆိုတဲ့ဟာလေးပေါ့နော်အဲကျွန်တော်နှစ်ခုတည်းမှာ map နဲ့ map with line ဆိုတာကိုရပါပြီဆိုလို့ရှိရင်ဒီဟာကို timeline နဲ့ကျွန်တော်တို့ဒီနှစ်ခုကိုဆွဲထည့်ပါမယ်တစ်ခုကိုအနည်းဆုံး15 second frame ဖြစ်အောင်ဆွဲထားရင်လည်းကောင်းပါ edit လုပ်ရတာလွယ်တယ်ဒါတော့ now map with line ကိုဒီထဲထည့်လိုက်မယ်အဲ့တော့သူ့ကိုလည်းညီတူညီမျှဖြစ်အောင်15 second ဆွဲလိုက်ပါမယ်ပြီးရင်သူ့ကိုဒီဘေးမှာချလိုက်ပါမယ်ဒီပါပြီပြီးရင်ကျွန်တော်နှစ်ခုကိုဆက်တက်နေအောင်ပါtransition ဆိုတော့ဖွင့်လိုက်ပါအဲတော့ transition တဲမှာကကျွန်တော်တို့ကဒီ erase erase ဆိုပြီးရိုက်ပြီးတော့ရှာလိုက်ရင်ကျွန်တော် transition effect ပေါ့ erase light ဆိုတဲ့ဟာလေးကိုဒီမှာတောင်းရမှာဖြစ်ပါတယ်ဆိုတော့ erase light ကိုဒီ clip နှစ်ခုရဲ့ကြားကိုကျွန်တော်ပို့ပါမယ်เนาะဒီ clip နှစ်ခုအကူပြောင်းလေးပြီးရင်ဒီဟာကိုညီတူညှတူပဲညာကျွန်တော်ဆွဲလိုက်ပါဆွဲလိုက်ပြီအော်ဆွဲလိုက်ပြီဆိုရင်ဒါကျွန်တော်တို့ရဲ့သူ့ရဲ့ဖြည့်စီပုံလေးတစ်ချက်ဒီ screen လေးမှာကြည့်လိုက်အောင်
네, 엘로리 볼라마바 그리고 호박이 엘라우젠으로와 익스플로러와 밤에 다우젠으로 비디오 파이닝에 비하면서 터와마 피바네 다우 비디오 파이 터보드로 젠으로와 Destination RUD RUD I name it I setting in an early opinion about the frame rate of 25 pin and allow 30 long general resolution around HD HD cycle OK solution in DAO explore เราเราจะลงมาคอปี้เอ็กซ์โพลเอาเนี่ยครับพอน่ะปิดเปลี่ยนท่าได้เจ้าดีคลิปตัวไลน์ยาวเลยครับแมปแอนิเมชันเลยป่ะเนาะอันนี้จะนะครับอ่า MP4 เนี่ยเราพิจารณาดูพิจารณาดูมาพิจารณาดูไปได้ตามเนี่ยเขาพิจารณาดูขนาดคนเราจะดูคุณท่าในไฟล์ที่จะเช็คแต่ไม่พร้อมเขาพิจารณาดูจ้ารอเอ้าเฟรมอะไรอัปโหลดวันนั้นเช็คเฟรมอะไรไฟล์อัปโหลดให้มาชิบอะไรตัวเนี่ยชัวร์จ้ารอ मैं पूरे डेस्टिनेशन लूप से भी चलूँ तो यहाँ आके पास है सिफ्ट आ रहा है ऐसा रहा चलूँ ना दी हाँ हो जरा मलूरा रहा हो चलूँ क्या प्लाइ बात है सो ये दिखा ले वो चलो कोना पानी था रे फाइनल चिल्ला So yeah, dali to check when you let me. Oh, sorry, we did a little trend there, so that Satong Saka ลงชั่วดาเลวจะมากัจจิเลวเนาะเอดิลีเนี่ยจ้ะเนาะแค่ไล่ไปแค่ดาเลวจ้ะนูริปเปิลดีลีทสุดเลยแค่ไล่ดิเสียไม่ใช่หรอกนะเราจะแปลงจิมั้ยอ๋อจ้ะนูซาไปแล้วแค่ไล่ยาวๆไปอ๋อกูไม่อ่านเนี่ยห้องก็ไม่เอาเราจะซาไปเสียได้จ้ะจะไล่ก็จะเอาไปทาไล่ก็ให้ตะเบกกู กัจจิลีเนี่ยนะครับไอ้ที่เราไล่ไปแล้วก็ไปกูไม่รู้เรื่องด้วยเราไรคลินิกหรือรีพอร์ตลีเราไล่ไปเดี๋ยวเราไปเราจะรู้ดีอาร์ลีจะรู้ว่าจะรู้ดีเยอเชนซากาหรือมาตัวมาคุยกับทราเวลล็อกตัวมาคุยกับคลีตัวมาดันในวันนี้มาลาดูไปดูแลงานลีไปอาจจะต่อไปเรียนในตัวเราลากาในตัวเราลาทราบเป็นแบบอาจจะจะมาตัวแบกกราวน์ปงลีเทปไปจีเรปริตาเซ็กเทมาเลยไป ยาตาอุปโภคเรียนสิบาทเลยเราจะรู้อินเดียนาจงส์เลยสากาเรมาร์เราตัวเลียนยันลิเบกเราเนี่ยเป็นอะไรตัวอย่างนั้นส่วนไอ้ตัวกูจะรู้จะรู้ก็กูเกิลมาท่องอะไรรู้อะไรก็ยังไม่พิสเทอร์ชาจีเอาเลียนปงปนนะส่วนใหญ่จะรู้ดาวจะรู้ดีไอเอ็กซ์ pixel b sudah pixel b saya dah buat jilat pixel b dia mah pixel b dia mah image ni sudah jadi
ဒီပုံလေးလိုချင်ပါတယ်အဲ့တော့ဒီပုံလေးကိုတောင်းနေမှာဆိုရင်ဒါလေးကို click နှိပ်လိုက်ပါ။အော်ဒီပုံလေးထွက်လာပါပြီ။အဲ့တော့ဒါကိုကျွန်တော်မှာ free download ပေးထားပါတယ်။ဒီဟာလေးကိုနှိပ်ပြီးတော့ down ပြီးတော့ save ထားလိုက်ရင်ရပါပြီ။ဆိုတော့ဒါလေးကိုဆက်ပြီးတော့ကြည့်ကြအောင်ပါ။အဲ့တော့ကျွန်တော်ဒီမှာအင်ပို့လုပ်ရပါမယ်ကျွန်တော်ခုနကဟောအင်ပို့ကျွန်တော်ဒေါင်းလုဒ်ထဲမှာရှိပါတယ်ဒေါင်းလုဒ်ထဲမှာကျွန်တော် play ဆိုတော့ဒီမှာ app play ဒါလေးကိုဟောရအောင်ရှင်ခဲ့ရင်အဲ့တော့ဒီဟာမလုပ်ခင်ကျွန်တော်တို့တကယ်မှာပုံမူနည်းနည်းလေး zoom အနေနဲ့ပေါ်ပြခြင်းနဲ့ဆိုရင် pan and crop effect ကိုကျွန်တော်သုံးရင်ပို့ပြီးတော့အနည်းကလေးနဲ့ပို့ကြည့်လို့လာတော့အကြောင်းကတ်ကြီးလေးနဲ့ကျွန်တော် pan and crop ဘယ်ကနေစလုပ်မလဲအဲ့ဒါလေး marking ဖြစ်လို့ဟောဒီမှာ edit ကတ်ကြီးလေးနဲ့ကျွန်တော်ဖြတ်လိုက်ပါမယ်နော်ဖြတ်လိုက်ပြီးကျွန်တော်တို့ဒီမှာဒီဘက် channel လေးကိုကျွန်တော် click နှိပ်ထားမယ်ပြီးရင်ဒီ crop လုပ်တဲ့ tool လေးကိုနှိပ်လိုက်မယ်နှိပ်ပြီးဒီမှာအပေါ်မှာ pan and zoom ဆိုတဲ့အကွက်လေးကိုနှိပ်လိုက်ပါနှိပ်လိုက်တဲ့မှာအကွက်နှစ်ကွက်ပေါ်ပါတယ်ဆိုတော့ကျွန်တော်တို့ဒီမှာလိုချင်တာကဒီနေပြည်တော်ကနေပြီးတော့ဟောင်ကောင်အထိလိုချင်တာဟုတ်ဆိုတော့ panel zoom ရဲ့ add အကွက်ကိုပေါ်လေနော် add အကွက်ကိုကျွန်တော်တို့ကဒီဘက်ကိုနေပြည်တော်အထိပါမယ်ဟာနဲ့ဒီဘက်ကိုဟောင်ကောင်အထိဝင်မှာလေအလိုလေးလိုက်နေပြီးစတက်ကိုကြာတော့ကျွန်တော်တို့တက်ပါတော့လည်းဒီဘောင်လေးပေါ်နေတယ်ဒါဒီလိုလွတ်နေမထည့်ကြနဲ့မပါဒါလောက်အခုဒီမှာဝင်လို့ရအောင်ပေါ့နော်ကျွန်တော်မှလာလေးကြည့်လို့ရတယ်နော်အဲဒီဆိုတော့ဘယ်လိုဖြစ်သွားလဲမပါလည်းလည်းကြီးသွားတာပေါ့နော်အဲကြည့်ရတယ်ရှင်းပါတယ်ဆိုပြီးတော့နန်းနဲ့နန်းနဲ့ဟောင်ကောင်ရောက်ပါတော့နော်အဲ့ဆိုတော့အားလေးကိုโอเคကျွန်တော်နှိပ်လိုက်ပါမယ်ဒါကျွန်တော် panel zoom effect ထည့်ပြီးပါပြီးတော့မှကျွန်တော်တို့ဒီမှာကျွန်တော်လေးမြန်ကြောက်ကျွန် panel zoom အကွက်ကနေစခဲ့တာကောင်းပါအဲ့တော့ဒီလေးမြန်ကိုကျွန်တော်တို့ဒီ timeline လေးကိုဆွဲထည့်လိုက်ပါမယ်ဆွဲထည့်လိုက်မယ်ဆွဲထည့်လိုက်ဆိုတော့ဒီမှာလေများဒီဘက်ကိုလာတဲ့ပုံစံဖြစ်နေဆိုသူ့ကိုကျွန်တော်တို့ကပြောင်းမြန်လေးလှည့်ပြီးလို့ပါဆိုတော့အဲ့ပုံလေးကိုကျွန်တော်တို့ double click လောက်လိုက်ပါလောက်လိုက်ရင်ကျွန်တော်တို့ဒီမှာ transform ဆိုတဲ့ခွက်ထဲမှာ flip ဆိုလို့ရှိပါတယ်ကျွန်တော်ကဟိုဘက်ပြောင်းနေဒီကလောက်နေလိုက်ပုံက auto ဘက်ကိုပြောင်းသွားပါတယ်အဲ့တော့အထန်ဆောင်အပ်ပြီးသွားပြီဆိုရင်ကျွန်တော် composition ဆက်ပါမယ်။နောက်လို့ရှိရင်ဒီမှာကျတော့ကျွန်တော်လောကကျွန်တော်ခုန map ကပျောက်ပါလား။အဲ့တော့ map ပေါ်ခြင်းဒီ opacity ကိုကျွန်တော်နည်းလေး short ပေးရမှာဖြစ်ပါလား။ short ပေးလိုက်။အဲ့နောက်ကရေးရေးလေးမြန်သာရုံလေးပေါ့နော်။မြန်သာရုံလေးထားလိုက်ပါ။ Okay. ဆိုရင်ကျွန်တော်ဒါလေးကိုကျွန်တော်စာအနေနဲ့ကြည့်ကြည့်လိုက်အောင်ကျွန်တော်ရဲ့အနေထားဘယ်လိုဖြစ်လာပြီလဲ။ဘယ်လိုစာပါလဲ။ဟာလေနဲ့ပွားနေတယ်ကွာ။အော်ကျွန်တော်နေပြီးတော့ကနေကုမင်းကနေနန်းနဲ့ကနေဟောင်ကောင်ကျွန်တော်လေနဲ့သွားတယ်ဆိုတာလေးကိုကြည့်တဲ့ပရိသတ်တွေစိတ်ထဲမှာရှင်းရှင်းလင်းလင်းလေးပေါ်လွင်စေပါလေခင်ဗျာ။ဒါကကျွန်တော်တို့ map animation ကိုဘယ်လိုအသုံးပြုလဲဆိုတဲ့နမူနာလေးတစ်ခုဖြစ်ပါလေ။